အိမ်မက်ပြိုခင်တပွင့်လောက်ပွင့်ပြီးတတော်လုံးဝေခဲ့ဘူးမမျှော်လင့်ပါဘူးတစ်ခက်လောက်ဖြားခဲ့လို့တယောက်လောက်အေးမယ်ခြေနဲ့ပါပြီစရီပြီးစိတ်ကိုပြင်လောက်အောင်ဒီလဲမတော်ပါဘူးကိုဘွားကိုအကောင်းမြင်တာဟာသူများဘွားကိုအဆိုးမြင်မဟုတ်ကြောင်းကိုကိုကိုအထင်ကြီးရာဟာ သူများကိုအထင်သေးဖို့မဟုတ်ကြောင်းကိုအိမ်မက်ကိုနင်းချေဖို့မဟုတ်ကြောင်းအရှောင်းလေးမပိတပိနဲ့အရှုပ်လေးတချို့တော့ရေးဆွဲခဲ့ခြင်းရောမှာဘဝမှာနေပြော်ရဲဆိုတာကို့အကြောင်းကိုပြန်တွေးတိုင်းနောင်တခင်ခင်နဲ့ပြုံးနေနိုင်ခြင်းပဲမဟုတ်လားတမိုင်းတက်တွေရေးဖို့ထက် မေတ္တာစဝိုင်းလေးကြီးဖို့ပဲကြိုးစားပါဦးမယ်အေးရဲ့ပြောခြင်းသည်ဖြစ်၍စာအုပ်မှ